အမေရိကန်ပြည်ထောင်စုတွင်ကိုဗစ် -19 ရဲ့နောက်ဆုံးဗီဇပြောင်းဗိုင်းရပ်စ်ဖြစ်တဲ့ Omicron ဗီဇပြောင်းဗိုင်းရပ်စ်ကူးစက်ခံရမှုမှာနိုင်ငံတဝန်းလုံးတွင်စံချိန်တင်မြင့်တက်နေပြီးနိုင်ငံရဲ့ပွင့်လင်းသောမူဝါဒအရကြ ባ အနှံ့ဗိုင်းရပ်စ်များဆိုးဝါစွာပြန့်နှံ့စေခဲ့ကြောင်းသိရပါတယ်။အမေရိကန်နိုင်ငံတွင်နေစဉ်ကိုဗစ် -19 ကူးစက်ခံရမှုအခြေအတွက်မှာစံချိန်တင်မြင့်တက်မြင့်လာပြီးဇန်နဝါရီ၁၀ရက်ကကူးစက်ခံရသူဦးရေမှာတိတိတမ္မ၅ ,000 နီးပါးအထိရှိလာခဲ့ပြီးဖြစ်ကြောင်း တိုဟောဂဲတက်ကဒိုကနောက်ဆုံးထုတ်ပြန်တဲ့အချက်လက်များအရာသိရပါဗယ်ခွနရတာတွင်စေယုံတင်ခဲ့ရတဲ့လူဦးရေမှာ January 17ရက်တွင်3400နီးပါးရှိလာခဲ့ပြီး၎င်းမှာပြီးခဲ့တဲ့နှစ်ဆောင်းရာသီကကုဆဆက်ခဲ့တဲ့စံချိန်တင်ပမာဏထက်ကျော်လွန်ခဲ့ကြောင်းအမေရိကန်နိုင်ငံကျန်းမာရေးနှင့်လူစွမ်းအားဝန်ဆောင်မှုအချက်လက်ဌာနမှထုတ်ပြန်ကြေညာသိရပါဗယ် COVID-19 ကြောင့်သေဆုံးမှုများမှာလည်းတိုးလာလျက်ရှိပြီး နိုင်ငံအတွင်းနေစဉ်ပြည်ညလူဦးရေ1500000ချောသိဆုံးမှုရှိကြောင်း၎င်းမှာရှမန်နစ်အော်တိုဝါလားလေကလေးကစတင်ကတိုးမြင့်မှုစံချိန်သစ်ဖြစ်ခဲ့ကြောင်း CDC ရဲ့ကိန်းဂဏန်းများအရသိရပါတယ်အမေရိကန်ပြည်အောင်စုရဲ့ပွင့်လင်းသောဘူဝါရသည်ကမ္ဘာပေါ်တွင်စိုးဝါလျရရှိပြီးနိုင်ငံအတွင်းအဝင်ထွက်များပြားခြင်းနဲ့ပြည်ပသို့ခရီးသွားခြင်းများရောယှက်မှုများသည်ကမ္ဘာလုံးဆိုင်ရာကူးစက်မှုများမြင့်တက်ရတဲ့အကြောင်းရင်းများဖြစ်ပါတယ် ဂျပန်နိုင်ငံတွင်ရှိသောအမေရိကန်နိုင်ငံပြပစစ်အခြေဆိုင်ခံတွင်အမေရိကန်စစ်တပ်ရှိတပ်ဖွဲ့ဝင်များအားဂျပန်နိုင်ငံတို့မလာရောက်မီနှင့်ရရှိပြီး Covid-19 ဆစ်ဆေးမှု policy ရောရဲမှုကြောင့် virus ကူးစက်ခံရမှုဥည်ေတိုးတက်တိုးလာခြင်းဖြစ်ကြောင်းသိရပါသည်။ကဲ့ယောကကာလအတွင်းအမေရိကန်နိုင်ငံသည်အထောက်အထားမရှိသောရွှေ့ပြောင်းသူများကိုပြည်နှင်ဒဏ်ပေးမှုများအားဆက်လက်လောက်ဆောင်ခြင်းအပြင် ကမ္ဘာတဝန်းလုံးနဲ့ကူးဆက်ခံရမှုဥယေတိုးဝါမှုရလဒ်ကိုဖြစ်ပွားစေခဲ့ကြတဲ့အကြောင်းဆင်ဝါကားဖော်ပြထားပါရဲ့ရှင်။